မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဂျွန်လ29ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိ92မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေအထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲနယ်မန္လေးတိုင်းမိုးကုတ်မြို့နယ်တို့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေစစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ကိုရင်နဲ့သီလရှင်တွေအပါအဝင်အရက်သား10ယောက်ထပ်မံတေဆုံးခဲ့ပါတယ်။ကရင်မြို့သားအစည်းအရုံး KNU ဒူပလာယာခိုင်တပ်မဟာ6နယ်မြေကစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအားလုံးအနေနဲ့နှုတ်ထွက်ပြောင်းရွှေ့တာဒါမှမဟုတ်လာရောက်ပူးပေါင်းကြဖို့ KNU ကတတိပေးလိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းမြောက်မှာနေမြေအများပြားတိမ့်ပိုက်ထားနိုင်တဲ့တော်လရင်အဖွဲ့စည်းတွေအကြားပုတ်တိုက်မှုတွေကိုဘယ်လိုဖြေရှင်းကြမှာပါလဲခရီးနီဒေသမှာပဋိပက္ခတွေအတွင်အမျိုးသမီးတွေအပေါ်အကြမ်းဖက်မှုလိင်အမျက်ထုတ်မှုတွေတိုးများလာတဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်မှာရွေးကောက်ပွဲအတွက်ဘယ်လိုပြင်ဆင်မှုတွေလုပ်နေပြီလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါရှင်ရှမ်းပြည်မြောက်ပိုင်းကြောက်မင်းနဲ့မန္တလေးတိုင်းမိုးကုတ်မြို့နယ်တို့မှာဖြစ်ပွားနေတဲ့တိုက်ပွဲမှာစစ်ကောင်စီတပ်ရဲ့ပစ်ခတ်တိုက်ခိုက်မှုတွေကြောင့်ကိုရင်နဲ့တီလရှင်ပါဝင်အရက်သား10ဦးထပ်မံတေဆုံးခဲ့တယ်လို့ TNN ကထုတ်ပြန်ပါတယ်။တိတုံညာနှစ်ခွန်စစ်စင်ရဲ့ဆက်ဖြစ်စုံနာ28ရက်နေ့မှာလည်းတိုက်ပွဲပြင်းထန်နေတဲ့ကြောက်မင်းနောင်ချုံမိုးကုတ်နဲ့မိုးမိတ်မြို့နယ်တို့တွေမှာစစ်ကောင်စီတပ်ကလက်နက်ကြီးနဲ့လေကြောင်းတိုက်ခိုက်မှုတွေကိုပြုလုပ်ခဲ့တာပါ။စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ကြောက်မင်းမြို့နယ်မှာရှစ်မှာကြာရောက်ပေါက်ကွဲခဲ့ပြီးတီလာရှင်တပါအပါဝင်အမျိုးသမီး၄ဦးနဲ့အမျိုးသား၂ဦးတေဆုံးခဲ့ပြီးနောက်ထပ်အမျိုးသား၃ဦးနဲ့အမျိုးသမီး၃ဦးလည်းထိခိုက်ဒဏ်ရာရှိခဲ့တယ်လို့ဖော်ပြထားပါတယ်ကရင်မျိုးသားအစည်းအရုံး KNU ဒူပလာယာခိုင်တပ်မဟာ6နေမြေကစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအားလုံးအနေနဲ့နှုတ်ထွက်ပြောင်းရွှေ့တာဒါမှမဟုတ်လာရောက်ဥပောင်းကြဖို့ဒူပလာယာခိုင်အမြင့်တန်းကော်မတီကဂျွန်လ28ရက်နေ့ရက်စွဲနဲ့သတိပေးထုတ်ပြန်ပါတယ် KNU ဒူပလာယာခိုင်တပ်မဟာ6နေမြေမှာအုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်တဲ့အခါရှုပ်ထွေးမှုတွေများစွာဖြစ်ပေါ်နေပြီးခရိုင်အတွင်းအုပ်ချုပ်ရေးလုပ်ငန်းတွေဆောင်ရွက်ရမှာလဲရှုပ်ထွေးမှုတွေမရှိစေဖို့အသိပေးထုတ်ပြန်လိုက်တာဖြစ်တယ်လို့ပါရှိပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့ခြေဆိုင်လူမှုကူညီရေးတင်းလေးဦးကိုစစ်ကောင်စီကတေတန်ချမှတ်နိုင်တဲ့အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်တွေနဲ့အမှုဖွင့်ရေးယူထားတယ်လို့မြစ်သားစုနဲ့နီးစပ်သူတွေကပြောပါတယ်စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇွန်လ23ရက်နေ့ကကော့ဆန်နယ်လူမှုကူညီရေးတင်းဝင်တွေဖြစ်တဲ့ဦးချမ်းတာအောင်ဦးစိုးလိုင်ဦးမြအောင်နဲ့တမီးဖြစ်သူမှချောစုယတနာတို့ကိုနေအိမ်တွေမှာအင်အားအလုံးကြီးနဲ့ဝင်ရောက်ဖမ်းဆီးခဲ့တာပါဖမ်းဆီးထားတဲ့လူမှုကူညီရေးတင်းဝင်တွေကိုစစ်ကြောရေးမှနပတ်ကြော်ကြစစ်ဆေးမေးမြန်းပြီးတဲ့နောက်အကြမ်းဖက်မှုတိုက်ဖြတ်ရေးဥပဒေပုံမှန်တွေနဲ့အမှုဖွင့်အရေးယူခဲ့တာဖြစ်ပါတယ်မိသားစုနဲ့နေဆက်သူတွေရဲ့ပြောပြချက်အရအကြမ်းဖက်ပုံမှန်တွေနဲ့အမှုဖွင့်ခံထားရတဲ့လူမှုကူညီရေးတင်းဝင်တွေဟာလက်ရှိချိန်ထိမိသားစုနဲ့တွဲခွင့်မရသေးသလိုပင်မဖမ်းဆီးထိန်းသိမ်းထားတယ်ဆိုတာကိုလည်းစစ်ကောင်စီကအသိပေးတာမရှိသေးဘူးလို့ဆိုပါတယ်ကချင်ပြည်မြစ်ကျနားမြို့မှာဓာတ်ထိုးအသက်ခံထားတဲ့အမျိုးသားနှစ်ယောက်ရဲ့အလောင်းကိုဒီကနေ့မနက်မှာတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်အဲ့ဒီအမျိုးသားကိုဈေးသွားဈေးလာပြည်သူတွေကတွေ့ရှိခဲ့တာဖြစ်ပြီးမနေ့ညကလေးကအသက်ခံထားတာဖြစ်နိုင်တယ်လို့ပြောဆိုနေကြပါရယ်တေဆုံးတဲ့ရုပ်အလောင်းပေါ်မှာလည်းရှမ်းနီတရားစီရင်ရေးဆိုပြီးတော့ရေးထားတဲ့စာရွက်ကိုလည်းတွေ့ရတယ်လို့ဆိုပါရယ်ဒါအပြင်ရာသကောင်းရက်ကွက်တင်ကြိုင်လန်လေကွင်းအနီးမှာလည်းဒီကနေ့မနက်အစောပိုင်းကဓာတ်ထိုးအသက်ခံထားတဲ့အမျိုးသားတယောက်ရဲ့ရုပ်လောင်းကိုတွေ့ခဲ့တယ်လို့မြစ်ကျနားမြို့ခံနောက်ထပ်အမျိုးသားတယောက်ကမြစ်ကျနားသတင်းချန်နယ်ကိုပြောပါရယ်မြစ်ကျနားမြို့တွင်းမှာမကြာခဏဆိုသလိုလူသတ်မှုတွေဖြစ်ပွားနေပြီးခိုးဆိုးလူရမှုတွေလည်းအရင်ကထက်ပိုပြီးတော့ဖြစ်ပွားနေပါတယ်ရှင်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခု
ဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။နေမြင့်အငင်းပွားမှုဆိုင်ရာကိစ္စရပ်တွေကြောင့်ကချင်လွတ်လပ်ရေးတပ်မတော် KIA အပြင်မဟာမိတ်တွေနဲ့ဖြစ်ပေါ်လာတဲ့ပုတ်တိုက်မှုတွေကိုပြည်လည်မှုရရှိအောင်တွေးဆဆွေးနွေးညှိနှိုင်းအပြေရှားသွားမယ်လို့ PSLF TNLA ရဲ့အထွေထွေအတွင်းရေးမှူးဗိုလ်ချုပ်တာဘုံကျော်ကပြောပါတယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ထားပါတယ်။တန်ပြည်တွေကစီးရေးနိုင်ငံရေးအခြေအနေတွေမဟာမိတ်ဆက်ဆံရေးကြားပုတ်တိုက်မှုအခြေအနေတွေနဲ့ပတ်သက်ပြီး TNLA ကဇွန်လ24ရက်နေ့ကထုတ်ပြန်ထားတဲ့တအားအမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNLA အထွေထွေတွေ့ရင်မှုနဲ့တွေ့ဆုံမေးမြန်းခန်းမှာဗိုလ်ချုပ်တာဘုံကျော်ကခုလိုပြောပါရယ်ကျွန်တော်တို့တအားတပ်မတော်နဲ့ကချင်းလွတ်လပ်ရေးတပ်မတော်နဲ့ကကျွန်တော်တို့ကြားရှိစွာလက်တွေ့လာတဲ့မဟာမိတ်အဖွဲ့အစည်းတွေဖြစ်ပါတယ်ကျွန်တော်တို့မဟာမိတ်အဖွဲ့အစည်းတွေဖြစ်တဲ့အတိုင်းနှစ်ဖွဲ့အပြန်အလှန်ပူးပေါင်းဆောင်ရွက်မှုတွေရှိတယ်ဘဟုအဆင့်ကောအောက်ခြေအဆင့်အတီးတီးမှာတော့ကျွန်တော်တို့ဟိုပူးပေါင်းဆောင်ရွက်မှုတွေရှိပါတယ်เนาะဒါကြောင့်မို့ကျွန်တော်တို့ခုလက်တော်ဖြစ်နေတဲ့အဲကျွန်တော်ရင်ဆိုင်ရတဲ့ထိတွေ့မှုပုတ်တိုက်မှုတချို့ကြီးရှိပါတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ဟိုနှစ်ဖက်အဖွဲ့အစည်းတွေ့ဆုံပြီးတော့မှဒီကိစ္စကိုဖြေရှင်းဖို့ကျွန်တော်တို့လည်းကြိုးပမ်းဆောင်ရွက်နေပါတယ်ဒါကြောင့်မို့ကျွန်တော်တို့နှစ်ဖက်အဖွဲ့အစည်းကောင်းဆောင်ကြအမြန်တွေ့ဆုံဆွေးနွေးနေကြမယ်ရရှိဖြစ်ပေါ်နေတဲ့ပြဿနာဟာမဟာမိတ်တွေကြမ်းမှာဖြစ်တဲ့ပဏိပခတာဖြစ်တဲ့အတွက်နိုင်ငံရေးအရပြည်လည်မှုတွေရရှိအောင်ဆောင်ရွက်သွားမယ်ဆိုရင်မပြည်လည်နိုင်စရာအကြောင်းမရှိဘူးလို့ PSLF TNLA အထွေထွေတွေ့ရင်မှုကပြောပါရယ်တစ်ဖက်မှာတော့ KIA နဲ့ TNLA မဟာမိတ်ခေါင်းဆောင်တွေအချင်းချင်းတွဲဆုံညှိနှိုင်းနိုင်ဖို့အချင်းချင်းချိန်ဆထားကြပေမဲ့လည်းတော်လှန်ရေးအတွက်တခြားရေးကြီးတာတွေကိုဆောင်ရွက်နေရတဲ့အတွက်လက်ရှိအချိန်ထိတွဲဆုံဆွေးနွေးမှုတွေဟာဖြစ်မလာသေးဘူးလို့ PSLF TNLA ကဆိုပါရယ်ဟိုမတွေးဖြစ်နိုင်ပေမဲ့လည်းကျွန်တော်ထင်တယ်အဲကျွန်တော်တို့အဖွဲ့အစည်းအနေနဲ့ဆိုရင်တော့ကျွန်တော်အောက်ခြေကူပြဿနာတွေဒီချက်ကြီးထွားမသွားအောင်အကောင်းဆုံးထိန်းသိမ်းနေနေလုပ်ဖို့เนาะကျွန်တော်တို့ရဲ့အဲဒီအဖွဲ့အစည်းရဲ့ရည်မှန်းချက်ဖြစ်တဲ့နိုင်ငံရည်မှန်းချက်လည်းကျွန်တော်အကောင့်တွေပေါ်ဖို့လိုတယ်တစ်ဆက်ထဲမှာပဲကျွန်တော်မဟာမိတ်နဲ့လည်းဒီထက်ပိုပြီးပြဿနာတွေမကြီးသွားအောင်အော်ဆောင်ရွက်ဖို့လည်းကျွန်တော်တို့ရဲ့တပ်မှုတွေတပ်ဖွဲ့တွေကျွန်တော်တို့ရဲ့အုပ်ချုပ်ရေးနဲ့ဌာနဆိုင်ရာအဖွဲ့အစည်းတွေကိုလည်းကျွန်တော်တို့အမြဲတစေကျွန်တော်တို့လမ်းညွှန်ကျွန်တော်မှာကြပါတယ်ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံညာနေခုစစ်စီရင်နောက်ပိုင်း TNLA ဟာ KIA ဘာဝင်မဟာမိတ်အဖွဲ့ဝင်တွေဖြစ်တဲ့ရှမ်းပြည်တိုးတက်ရေးပါတီ SSPP MNDAA ကိုကက်တက်တို့နဲ့နေမြင့်ကြီးဘွားဆိုင်ရာကိစ္စရပ်တွေကြောင့်ဒေသတွင်းမှာမကြာခဏဆိုသလိုပုတ်တိုက်မှုတွေဖြစ်ပွားခဲ့ပါတယ်အောက်ချီမှာတော့အဲ့လိုဟိုမလိုလားအပ်တဲ့ပုတ်တိုက်မှုလေးနားလည်မှုလွဲတဲ့ဟာလေးနည်းနည်းပါးပါးတော့ရှိပါတယ်ဒါပေမဲ့ခဏကျွန်တော်ပြောလို့ပဲကျွန်တော်တို့ကမဟာမိတ်အပေါ်စီဖြစ်တယ်ဒါကမဟာမိတ်အတွင်းရှိတဲ့ပြိပကပဲဖြစ်ပါတယ်အဲ့ဒါကိုလည်းကျွန်တော်ခေါင်းဆောင်အထိပ်ပိုင်းမှာကျွန်တော်အမြဲတမ်းကျွန်တော်တူတူနေတယ်တူတူအစည်းအဝေးလုပ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်အောက်ခြေကိုလည်းကျွန်တော်တို့ထိန်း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 လုပ်ဖို့เนาะမလိုအပ်တဲ့ပြဿနာတွေထပ်မဖြစ်ဖို့ကျွန်တော်အမြဲတမ်းညွှန်ကြားပါတယ်ဒါကြောင့်မို့ဘာမှဒီထက်ပို့ပြီးတော့ဘာမှလည်းစိုးရိမ်စရာမရှိဘူးလို့ကျွန်တော်ရှင်းလင်းချင်ပါတယ် TNL ရ KAI နဲ့မန်တုံမိုးမိတ်မပင်ကုတ်ခိုင်စတဲ့မြို့နယ်တွေမှာနေမြင့်အငင်းပွားဆိုင်ရာပြဿနာတွေရှိနေသလိုနန်းခမ်းမှာတော့ SSPP နဲ့အငင်းပွားမှုတွေရှိခဲ့ပါတယ် MNDA ကုတ်ကက်တက်နဲ့လည်းကုတ်ကန်မြို့နယ်မှာပုတ်တိုက်မှုတွေဖြစ်ပွားခဲ့ပါတယ်ပြည်ပြည်အတွင်းကပြည်ပခန့်နေမြင့်တွေမှာလိမ်မိုင်းဆိုင်ရာစော်ကားမှုနဲ့အမျက်ထုတ်မှုဖြစ်စဉ်တွေပိုပြီးတော့များလာနေတယ်လို့ကရီနီအမျိုးသမီးအဖွဲ့အစည်းတာဝန်ရှိသူတွေကပြောပါတယ်ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းကတင်ဆက်ထားပါတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းမှာလိမ်ပိုင်းဆိုင်ရာစော်ကားမှုအမျက်ထုတ်မှုတွေပိုများလာနေတယ်လို့ Grainy အမျိုးသမီး CEO KNWO နဲ့ကယန်းအမျိုးသမီး CEO KYWO တာဝန်ရှိသူတွေကပြောပါတယ်။ဒါပေမဲ့လည်းလက်ရှိမှာတိုက်ကြားရမယ့်ရန်တရားလည်းမရှိတဲ့အနေအထားမျိုးဖြစ်နေတယ်လို့ Grainy အမျိုးသမီး CEO KNWO ရဲ့ဒုဥက္ကဋ္ဌမော်ဗျာမာဦးကအခုလိုပြောပါတယ်။ဆိုတော့ဒီအာနာတိုင်းပြီးဆင်နာတိုင်းပြီးတဲ့နောက်ပိုင်းမှာဆိုလို့ရှိရင်သူတို့ဖြစ်တဲ့မိသမီးနဲ့မိကလေးငယ်တွေကဒီအကြံဖက်မှုတွေပို့ပြီးတော့မှဟိုခံစားလာရတယ်ပေါ့နော်ဆိုတော့အဲ့မှာဆိုလို့ရှိရင်တော့ခုနဒီလိမ်ပိုင်းဆိုင်ရာအကြံဖက်မှုတွေကလည်းခံစားလာရတယ်ဆိုတော့ဒီတစ်ဖက်မှာကဘယ်လိုပြောမလဲဒီတရားဥပဒေစိုးမိုးမှုနဲ့ပတ်သက်တဲ့အပိုင်းတွေပြီးတော့မှဒီတိုက်ကြားတဲ့ပေါ့နော်တကယ်လို့ခံရတဲ့ဟာမျိုးဆိုလို့ရှိရင်တိုက်ကြားရတဲ့အနေထားကဟိုမရှိတော့တဲ့ဟာမျိုးတွေဖြစ်တဲ့ဟာမျိုးမှဆိုရင်ပို့ပြီးတော့မှသူတို့ခံရတယ်ပေါ့နော်
စစ်အာဏာသိမ်းပြီးနောက်ပိုင်း Granny ပြည်ထဲမှာ3နှစ်ကျော်ကာလအတွင်းကယန်းမျိုးသမီးအစီအယော KYWO ရဲ့စီရင်အရာတိုင်းငယ်မတိမ်မှု10ခုမတိမ်ပြုကျင့်ရန်ကြံစီမှု2ခုမတိမ်မှု2ခုလိမ့်လေကာမရယူမှု3ခုလိမ့်ပိုင်းဆိုင်ရာနောက်ရှစ်စော်ကားမှု4ခုဖြစ်ပွားခဲ့တယ်လို့စီရင်ထုတ်ပြန်ထားပါတယ်။ဒါ့အပြင်အိမ်တွင်းအကြံဖက်မှုအမျိုးမျိုးလေးတွေ့ရပြီးလာရောက်တိုက်ကြတာစီရင်ကောက်ယူနိုင်တာမရှိတဲ့အကြံဖက်မှုအမြောက်အများရှိနေသေးတယ်လို့အမျိုးသမီးဖွဲ့စည်းတွေကဆိုကြပါတယ်။လေပိုင်းဆိုင်ရာမျက်ထုံးမှုနဲ့ပတ်သက်ပြီးအမျိုးသမီးတွေနဲ့မိကလေးငယ်တွေဟာနေရာဒီသာအနက်အပြားမှာကြုံတွေ့နေကြရတယ်လို့အမျိုးသမီးအဖွဲ့အစည်းတွေကပြောပါတယ်။ Granny ပြည်ထဲမှာဆိုရင်စစ်ပဏိပခဖြစ်ပွားတဲ့နေရာတွေမှာအမျိုးသမီးနဲ့မိကလေးငယ်တွေဟာလေပိုင်းဆိုင်ရာမျက်ထုံးမှုကိုစစ်ဘေးရှောင်စခန်းတွေ၊လူနေထူထပ်တဲ့နေရာတွေ၊လက်နက်ကိုင်အဖွဲ့အစည်းတွေဆက်သွယ်ရခက်ခဲတဲ့နေရာတွေ၊တိုက်ကြဖို့လက်လန်းမမီတဲ့ဒေသတွေတိုင်းတာဖို့အဖွဲ့အစည်းတွေမရှိတဲ့နေရာတွေမှာတွေ့ရတယ်လို့ကယန်းအမျိုးသမီးအစည်းအရုံး KYWO တာဝန်ရှိသူတယောက်ကပြောပါတယ်။လိမ်ပိုင်းဆိုင်ရာအများထုံးမှုနဲ့ပတ်သက်ပြီးတော့ဗောနော်အမ်ဘယ်လိုပြောမအားနာရှိတဲ့သူတွေလို့ပြောရမှာဗောနော်ဥပမာဆိုရင်တချို့တော့ဆစ်ဆောင်စခန်းတွေမှာဆိုဆစ်ဆောင်အာဆစ်ဆောင်တချို့ကော်မတီအဘလိုပြောရမလဲအဲ့မှာလောက်ပိုင်ခွင့်ရှိတဲ့သူတွေပေါ့နော်အဲအဲ့လိုလူတွေကကျူးလွန်တာမျိုးတွေရှိတယ်နောက်ပြီးခါကျတော့ဒီသူ့မှာကအသက်ကြီးခွင့်အားကြီးတဲ့လူပြောရမှာပေါ့နော်ဥပမာဆိုရင်ဦးလေးအွယ်ရကနေပြီးတော့ဒီခလေးလေးကိုဒီလိမ်မဆိုင်နဲ့ပတ်သက်ပြီးတော့မှကျူးလွန်လိုက်တဲ့ဟာမျိုးတွေရှိတယ်ပေါ့နော်ဆိုတော့ခါကျတော့အဲ့လိုမျိုးကြောင့်သူကဟိုဘယ်လိုပြောမအားနာရှိရမျိုးလဲမဟုတ်ဘူးပေါ့နော်ဒါမဲ့အယတာအချင်းချင်းပဲအဲ့ဒီလူအုပ်စုတွေပါတယ်နောက်တစ်ခုကကြတော့တချို့ပေါ့နော်ဒီဘယ်လိုပြောမလက်နက်ကိုင်အဖွဲ့အစည်းတွေပေါ့နော်လက်နက်ကိုင်အဖွဲ့အစည်းတွေကနေပြီးတော့ကျူးလွန်တဲ့ဟာမျိုးတွေလည်းရှိတယ်ပေါ့နော်လာရောက်တိုက်ကြသူတွေကိုအမျိုးသမီးအစည်းရောအဖွဲ့တွေကတရားရင်းနဲ့ပတ်သက်တဲ့ဝန်ဆောင်မှုကိစ္စတွေကူညီပေးတာနှစ်ဦးနှစ်ဖက်ကြားသဘောတူညှိနှိုင်းပေးတာကူညီဆောင်ရွက်ပေးတာစိတ်ပိုင်းဆိုင်ရာအထောက်အပံ့နဲ့ပတ်သက်တဲ့ဝန်ဆောင်မှုတွေဆောင်ရွက်ပေးတာတွေကိုလှုပ်ဆောင်ပေးတယ်လို့ဆိုပါတယ်အခုလက်ရှိကတော့ကျမတို့ဒီအာတရားရေးဆိုပြီးဒီအခုပြည်နယ်မှာရှိတဲ့အာ KSP ပေါ့နော် KSP ရဲဌာနနဲ့ဆက်ဆက်တာမျိုးရှိတယ်နောက်တစ်ခုကကျတော့ဒီ IEC ရဲ့သူတည်းရဲ့တရားရေးဆိုင်ရာအဖွဲ့နဲ့ဆက်ဆက်ပြီးတော့မှတွားတာမျိုးရှိတယ်ပေါ့နော်ဖြစ်လာတဲ့ကိစ္စရက်တွေပုံမူတည်ပြီးတိုက်ကြားလာတာတွေရှိရင်လိုက်လံစီမံဖြေရှင်းပြီးတာကွေးစည်းစစ်ဆေးတာဆွေးနွေးပွဲတွေလုပ်ပြီးအမြင်ဖွင့်တင်တဲ့တွေပေးရကိုလည်းလှုပ်လေးရှိတယ်လို့မော်ပြားမဦးကပြောပါတယ်။ဒါ့အပြင်လိုအပ်ချက်ပေါ်မူတည်ပြီးအခြေခံအတော့အစားပစ္စည်းတွေကိုထပ်ပက်ပေးတာ၊ကျန်းမာရေးဝန်ဆောင်မှုနဲ့လုံခြုံရေးအတွက် safe house တွေထားရှိပေးတာစတာတွေကိုကူညီလှုပ်ဆောင်ပေးတယ်လို့ကိုရင်းအမျိုးသမီးအဖွဲ့အစည်းတွေကပြောပါတယ်။မဲစင်မရွေးမှုအကြောင်းပြချက်တွေနဲ့အာဏာသိမ်းထားတဲ့စစ်ကောင်စီဟာရွေးကောက်ပွဲကျင်းပနိုင်ရေးအတွက်သူတို့စိုးမိုးထိန်းချုပ်ထားတဲ့မွန်ပြည်နယ်မှာတကောင်စီရင်ကောက်ယူဖို့လှုပ်ဆော်တာနဲ့ကြိုတင်ပြင်ဆင်မှုတွေစပြီးတော့လုပ်နေပါတယ်။တန်လွင် time ကအေမီဇန်ကစူးစီးထားပါတယ်။တကောင်စီရင်ကောက်ယူဖို့အတွက်အခုလအတွင်းမြို့နယ်တချို့မှာဆိုင်းပုံးနဲ့ပိုစတာတွေစိုက်တူခဲ့သလိုဇွန်28ရက်နေ့မှာလည်းစစ်ကောင်စီကမွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းဦးဆောင်တဲ့အဖွဲ့ကလည်းမော်လမြိုင်မြို့မှာဆိုင်းပုံးစိုက်တူခဲ့တာပါလူရည်နဲ့အိမ်အကြောင်းအရာတကောင်စင်းကိုတော့လာမယ့်အောက်တိုဘာ1ရက်နေ့ကစပြီး15ရက်နေ့ထိကောက်ယူသွားမှာဖြစ်ပြီးအဲ့ဒီအတွက်ပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ပေးကြဖို့စစ်ကောင်စီဘက်ကတိုက်တွန်းနေပါတယ်စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့တကောင်စင်းကောက်ယူမှုလုပ်ငန်းစဉ်ပြီးစီးသွားပါကလာမယ့်2025ခုနှစ်မှာထွေထွေရေကောက်ပွဲကျင်းပသွားမယ်လို့ပြီးခဲ့တဲ့ဇွန်15ရက်နေ့မှာထုတ်ပေါ်ပြောဆိုထားပါတယ်တကောင်စီရင်ကောက်ယူမှုဟာစစ်ကောင်စီဘက်ကရွေးကောက်ပွဲလုပ်ပြီးနိုင်ငံရေးရထွက်ပေါက်ရှာဖို့ကြိုးပမ်းမှုဖြစ်ပြီးဆုံးရှုံးထားတဲ့နေမျိုးတွေမှာရွေးကောက်ပွဲကျင်းပဖို့မဖြစ်နိုင်ဘူးလို့ဒီမိုကရေစီရေးတက်ကြွလှုပ်ရှားသူကိုမင်းလွင်ဦးကပြောပါတယ်ကျွန်တော်တို့မြင်ရတော့ဒီနိုင်ငံရေးရဟိုထွက်ပေါက်ရှာတယ်ဆိုတဲ့ဟာပဲမြင်ရပြီးတော့နောက်တစ်ခုကပါလဲဆိုတော့နိုင်ငံတကာကနေပြီးတော့သူ့ကိုဟိုထောက်ခံလာအောင်ပေါ့ဗျာအဲ့လိုမျိုးကျွန်တော်တို့အမြင်နဲ့ဒီနောက်တစ်ခုကပါလဲဆိုတော့ဒီ2015မှာလည်းပဲဟိုသူ့အနေနဲ့ရုပ်တော့ပဲလို့ဖို့ဆိုတာကဟိုမဖြစ်နိုင်ဘူးဆိုတဲ့ဟာမျိုးကဒီချိန်တွေကအဲ့လိုမျိုးအမြင်နဲ့လက်ရှိချိန်တွေဒီဆူဆူသွားတဲ့နိုင်ငံတွေကအမြင်တွေမျိုးတွေကဒီတဖြည်းဖြည်းနဲ့ဟိုများလာတဲ့အနေထားပါဗျာအဲ့လိုချိန်တွေမျိုးမှာ2015ရုပ်တော့ပဲလို့ဖို့ဆိုတာလည်းဟိုသူ့ဘက်ကလည်းမဖြစ်နိုင်ဘူးလို့ပဲဟိုအမြင်နဲ့ကြမွန်ပြည်နယ်မှာတော့စစ်ကောင်စီလက်ထက်2014ခုနှစ်တကောင်စင်းကိုခြေခံပြီး2023ခုနှစ်အောက်တိုဘာ1ရက်နေ့မှာထုတ်ပြန်တဲ့ခမန်းလူဦးရေစာရင်းအမျိုးသားနဲ့အမျိုးသမီးပေါင်း1.6 သန်းကျော်ရှိနေပါတယ်
ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။